ဒီနေ့တိုင်းဒေသကြီးအစိုးရဖွဲ့မှလက်လက်နေတဲ့ဝင်ကြီးသုံးနေရာမှာအစာထိုးခန့်အပ်နိုင်မှုအတွက်ဝင်ကြီးချုပ်အသေးကမလ 28 တိုင်းဒေသကြီးလျှက်စင်နဲ့စွမ်းအင်ဝင်ကြီးအဖြစ်အမည်စင်ရင်တင်သွင်းခံရတဲ့ဦးအောင်သူရကတော့တိုင်းဒေသကြီးလှတော်တိုင်းရင်းသားလူမျိုးများအရေးဆိုင်ရာကော်မတီအတွင်းရေးမှုနဲ့ဖန်နာရေးစီမံကိန်းနဲ့စီးပွားရေးကော်မတီစိုက်ပျိုးရေးမွေးမြူရေးရေလုံငန်းနဲ့တဘာဝပတ်ဝန်းကျင်ရေးရကော်မတီတို့ရဲ့အဖွဲ့ဝင်ဆောင်ရွက်နေသူဖြစ်တယ်လို့သိရပါတယ်။ တိုင်းဒေသကြီးတယန်စာတာနဲ့ပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးအဖြစ်အမည်စင်ရင်တင်သွင်းခံရတဲ့ဦးအောင်သူရကတော့တိုင်းဒေသကြီးလှတော်တိုင်းရင်းသားလူမျိုးများအရေးဆိုင်ရာကော်မတီအတွင်းရေးမှုနဲ့ဖန်နာရေးစီမံကိန်းနဲ့စီးပွားရေးကော်မတီစိုက်ပျိုးရေးမွေးမြူရေးရေလုံငန်းနဲ့တဘာဝပတ်ဝန်းကျင်ရေးရကော်မတီတို့ရဲ့အဖွဲ့ဝင်ဆောင်ရွက်နေသူဖြစ်တယ်လို့သိရပါတယ်။ တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်ဦးမြင့်မောင်ကတင်သွင်းခဲ့တဲ့တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝင်ကြီးသုံးဦးရဲ့အမည်စင်ရင်ကို လွတ်တော်ကအတီးပြုထားမှုအပေါ်နိုင်ငံတော်သမ္မတထံပေးပို့သွားမှာဖြစ်ပြီးနိုင်ငံတော်သမ္မတယုံကအတီးပြုခန့်အကြောင်းကြေညာပေးပြီးဆိုရင်တော့လာမယ့်မလ 22 ရက်နေ့ကထုတ်ပြန်ခဲ့ပြီးလက်ရှိဝင်ကြီးချုပ်အသေးအဖြစ်ခန့်အပ်ခံရတဲ့ဦးမြင့်မောင်မှာမူလကတယန်စာတာနဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဝင်ကြီးတာဝန်ကိုရယူထားသူဖြစ်တာကြောင့်တနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့မှဝင်ကြီးနေရာ၃န